ပေမျိုးရှိငါအမှုန်ကျိတ်စက်ယုံတွေကနေပြီးခဲ့တဲ့ရက်ပိုင်းကအနန်စိုးများထွက်ရှိလာတာကိုဒေသခံများကခန်းစားခဲ့ရပြီးတာဝန်ရှိသူတွေကရှောင်းတခင်ဝင်ရောက်စစ်ဆေးခဲ့ရာစီကံချက်လိုက်နာမှုမရှိတဲ့စက်ယုံတရံကိုပိတ်ထားဖို့ညွှန်ကြားခဲ့တယ်လို့သိရပါတယ်။ပေမျိုးမှာဖြစ်ပေါ်နေတဲ့ငါအမှုန်ကျိတ်စက်ယုံတွေကနေအနန်စိုးထွက်ရှိနေမှုကိုဝင်ကြီးချုပ်ကိုရိုင်းစက်ယုံတာဝန်ခံများနဲ
ဒီနေ့ကျွန်တော်တို့ကဝိုင်းဝန်းပြောကြားရေးဝေဖန်ခဲ့ရာတာဝန်ရှိသူတွေကရှောင်းတခင်ဝင်ရောက်စစ်ဆေးမှုပြုလုပ်ခဲ့တာဖြစ်ပါတယ်။ဗေမျိုးနယ်စီပင်တရားရေးကော်မတီဥက္ကဋ္ဌဦးမြတ်ကိုကိုကနိုဝင်ဘာလ19ရက်နေ့မှာတမျိုးလုံးနိဗာအနန္နန်နေရာ20ရာနေကြာတော့မျိုးနယ်ကြီးကြပ်ရေးအဖွဲ့နဲ့ရှောင်းတခင်ဝင်ရောက်စစ်ဆေးခဲ့တယ်။အဲဒီမှာစက်ရုံ၄ရုံစလုံးကိုစစ်ခဲ့
ဒီအဖန်နဲ့ဒါမျိုးနဲ့ကြည်ကြံရေးအဖန်နဲ့စောက်ခဲစစ်စစ်တဲ့ဟာကိုကျွန်တော်တို့ကြိုးစားခဲ့တဲ့နေရာမှာအဲ့ဒီမှာဆေးရုံလေးရုံလို့ဆယ်ပေါ်တယ်ကျွန်တော်တို့ဆေးရုံလေးရုံဆယ်တဲ့နေရာမှာခုနကကျွန်တော်တို့တမန်ထားတဲ့စီကဲကိုချုပ်ပေါက်တဲ့အဓိကဒါဘက်တွေဆေးရုံဆစ်စစ်တဲ့နေရာမှာသူဆေးရုံရဲ့ကိုလေးရှိငှားခဲ့ရဲ့အောင်မလောက်ဝပုံနေတဲ့ငှားလေးတွေ့ရအပေါ်မှာ
yo ye bi ya pyo pye bi ya twa to to nan de nga le twe ya de twe ja wi တော်ဥပဒေရကျွန်တော်ပိတ်ထားတဲ့အချိန်မှာလဲရတော့ကျွန်တော်တို့တရားစွဲမယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောကြားလို့ပါလေတနင်္သာရီတိုင်းဒေသကြီးစီပင်သာယာရဲ့ဥပဒေပုံမှန်27ဒိုင်းကောင်အရာပိတ်လိုက်ခြင်းဖြစ်ပြီးဥပဒေကိုချိုးဖောက်ပြီးဆက်လက်လုပ်ကိုင်မှာကတရားစွဲဆိုသွားမယ်လို့သိရပါဗယ်ဘိမျိုးနဲ့စီပင်သာယာရဲ့အဖွဲ့မှလည်းနိုဝင်ဘာလ22ရက်နေ့ကဘိတ်ခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှပြုလုပ်တဲ့ငါးအမှုန့်ကျိတ်စက်ရုံအနံစိုးများရုံနဲ့ပပျောက်ရေးညှိနှိုင်းအစည်းအဝေးအရာစက်ရုံကိုရန်နာထားရန်ညွှန်ကြားထားကြောင်းသိရပါဗယ်